အဲ့ကောင်ဘယ်လောက်ပဲပြီအဲ့ကောင် မင်းတော့ကောင်းလားမင်းတော့ပါတယ်ပါတယ်လားပါတယ်လားဟုတ်ပါမာရငါမေ့ကွာဘာတွေးပါငါလဲတွေးပါငါတဲ့ဟင်းလူတွေကြော်ဖို့လို့အားရတယ်ကောင်းစားတယ်ငပီစားတယ်တောင်းနဲ့ သူဆေးတော့တယ်ဆေးတော့တယ်တမီးအာဒီမှာတော်တာပုံမှာတော့ကလေဆေးရုံပြပြီးရအဝတ်ပေါ်နေနေချက်ခလေးဟိုကလာတဲ့နှုတ်ကြူလာတာမမျောလို့တဲ့ဘလူးမှမတောက်လို့တဲ့အဲ့နှုတ်တယ်မလင်းကိုသူကသူချလိုက်တာပြီးလည်းပြောလေရေချိုးကမ်းမှာတက်နေလို့ဒီခါဆေးကိုချက်ချင်းပို့ဘာရရတယ်မ မတဲဘူး ဟုတ်ကအေးခံတဲ့အချိန်ရနွားလို့တောက်လိုက်တဲ့အချိန်ရဖြစ်သွားတယ်တွေးပါအောင်စောက်သွားလို့မျိုးခဏခဏဖြစ် ဒီမှာတော့ဟာမဖြစ်သေးဘူး ဒီမှာတော့ကြမ်းကြမ်းနဲ့ သူမြေးနေတာလိုက်ပုံညာဒီမှာသူမြေးတွေပဲနေမကောင်းဖြစ်လိုက်ပါဖြစ်တယ်သူမဖြစ်သေးဘူး သွားလို့ဟာကိုလေးကငါထက်တော့နှစ်ခေါက်ရှိပြီရောက်ဆောင်းတာသူ့ခေဟိုတဲ့သေးတွေဝယ်ပေးဖို့တစ်ခေါက်ရောက်ကိုလေးကတစ်ခေါက်လာဟွာ သူ့ရဲ့ဒီပြန်ရောက်နေတယ်သူတွေ ရောက်နေပြီလေဟွာ ပြန်ကုန်မှာသား ဟုတ် မိုင်းလာပြီးတော့လေနှုတ်ပဲဆက်သွားတယ်အာသူသမီးလေးတောင်ကဟောရေးလာကူးလို့တဲ့ဟိုအေးတောက်ချင်လို့ကဲတောက်သွားလို့ပတ်စံပေးမယ်မပေးနဲ့သွားငါလည်းအဲ့လောက်မမွေးဘူး နားလိုက်ပြီ အာယူပါ ဘာအစားရှိတဲ့လူတွေငါပြောစောင့်နေစီငါကြားနေစီငါပတ်လို့လား ဟုတ်ပါဘူးအာသူတို့ပြည်လေကိုကကြီးရဲ့လူကသူတို့ကိုကျွေးနိုင်သူတို့ကကိုကိုလာမကြော့နဲ့ဒါပဲသမီးရဲ့မပြောလို့ကို့တော်တွေဦးလေးတွေနှုတ်ဆက်သွား ဟုတ်တယ် လက်အုပ်ချီပြီးကြော့သွားတာကိုကျင်တတ်တယ်ဘဲတူမမဆိုအဲ့ဒါကိုနှုတ်မဆက်ဘူးသွားတယ်ကန်ကြီးပြန်သွားပြန်ပြီအဲအငူမတို့လာတယ်လေမယားတွေသူ့ဖေးလာပို့တယ် အဲ့ဒါလေး ပြီးပြန်သွားတယ် အဲမေရဲ့အသေးဆုံးမှမဟုတ်လေဒီပါလေးမှာ မဟုတ်သူတို့ကြတော့ကြော့ခံသူ့သားတွေသမီးတွေကိုကြော့အောင်မလုပ်တတ် လုံးလည်းမလောက်တာပြောမပြောလို့မဆုံးပါဘူးလေ ဆုံးမတတ် အဲ့ဒါ